2019年ジュンラーディနိုင်ငံရေးကျင်းသားနဲ့စာနယ်ဇင်းသမားတွေကိုကြက်သိန်း2000ကျော်ထောက်ပံ့နိုင်ခဲ့တယ်လို့ဟန်တာဝရီဥဝင်တင်ဖောင်ဒေးရှင်းကပြောပါတယ်။ဥထွန်းထွန်းသိန်းသတင်းပေးပို့ထားပါရှင်။ လက်ရှိနိုင်ငံရေးကျင်းသားတရာ62နှစ်အောင်နိုင်ငံရေးကျင်းသားအောင်နေ့ဘဝလူစာနယ်ဇင်းသမား620ဆတူစုစုပေါင်း830ဖွဲ့ဦးတို့အတွက်ထောက်ပံ့ငွေ2000နဲ့30သိန်းထောက်ပံ့ပေးရပြီဖြစ်ပါကြောင်းထုတ်ပြန်ကြေညာအပ်ပါသည်။ထောက်ပံ့ပေးတာမိသားစုတွေဆောင်ရွက်တာကဒီမှာကောင်းတဲ့အစီအစဉ်ပါ။ဒီလိုတွေတင်ပါတယ်။နော်။ဝင်းတင်ကဇာနယ်ဇင်းသမားတွေအကျိုးစီးပွားကိုလုပ်ဖြစ်တယ်လေ။ ကျောင်းလုံးကနော်တေဘူးရဲ့ဒင်းစာဆရာကြီးပြောပါဘူး။ဟန်တာဝရီဥဝင်တင်ဖောင်ဒေးရှင်းအနေနဲ့ထောက်ပံ့ငွေပေးရတဲ့အပြင်ပညာရေးထောက်ပံ့မှုကျန်းမာရေးဆောင်ရွက်မှုတွေလည်းပြုလုပ်ပေးနေပြီးအလူငွေတွေလိုအပ်နေတယ်လို့အဖွဲ့ဝင်တွေကပြောပါတယ်။ဒီဖောင်ဒေးရှင်းရဲ့ဖွဲ့စည်းပုံကိုကျွန်တော်တို့ရေးပြီးတော့ဒီပြုပေးပါပြီ။ဒီဖွဲ့စည်းပုံကိုတင်ပြီးလို့ရှင်တော့ဒီတရားဝင်ဖ
တဘာပတိအဖွဲ့ဝင်တဲ့နိုင်ငံရေးအကျဉ်းသားဖြစ်ခဲ့သူဟန်တာဝရီဦးမင်းသိန်းဟာ2014ခုနှစ်ဧပြီ21ရက်နေ့မှာကွယ်လွန်ခဲ့ပြီးမကွယ်လွန်မီအချိန်တည်းကဟန်တာဝရီဦးမင်းသိန်းဖောင်ဒေးရှင်းကိုတည်ထောင်ခဲ့တာပါဖောင်ဒေးရှင်းတည်ထောင်ခဲ့တဲ့2012ခုနှစ်ကနေ2018ဇွန်လအထိလက်ရှိနိုင်ငံရေးအကျဉ်းသား165ဦးနိုင်ငံရေးအကျဉ်းသားဟောင်းနဲ့စာနယ်ဇင်းသမား681ဦးစုစုပေါင်း839ဦးကိုထောက်ပံ့ပြီးဖြစ်တယ်လို့ဟန်တာဝရီဦးမင်းသိန်းဖောင်ဒေးရှင်းကသတင်းထုတ်ပြန်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ